ဒီလိုတိုက်ခိုက်မှုတွေကြောင့်ပွေဝုံးရွာမှာနေအိမ်၃လုံးမိလောင်သွားတယ်လို့တအူးတိုင်ခိုက်မှုတွေကြောင့်ပွေဝုံးရွာမှာနေအိမ်၃လုံးမိလောင်သွားတယ်လို့တအူးတိုင်ခိုက်မှုတွေကြောင့်ပွေဝုံးရွာမှာနေအိမ်၃လုံးမိလောင်သွားတယ်လို့တအူးတိုင်ခိုက်မှုတွေကြောင့်ပွေဝုံးရွာမှာနေအိမ်၃လုံးမိလောင်သွားတယ်လို့တအူးတိုင်ခိုက်မှုတွေကြောင့်ပွေဝုံးရွာမှာနေအိမ်၃လုံးမိလောင်သွားတယ်လို့ တအူးတိုင်ဆုံးပြီးနှစ်ဦးထံရရသွားတယ်လို့လုံချုံရင်အရာအမည်မဖော်လို့တဲ့ရွာသားတအူးကပြောပါတယ်။မနေ့ကချောင်းတိုင်ခွဲလောင်းမှာလာပြီးတော့ဒဲလီငါ၄ဦးအထိမှာဘုံကြည့်ပါတယ်။အိမ်က၃လုံးမိလို့သွားပါတယ်အကုန်လုံး။ငါအိမ်ကပြတ်စီသွားပါတယ်အကုန်လုံး။ဒီကလူကနှစ်ယောက်တန်ရပါတယ်တရားကဆစ်သွားပါတယ်။တခြားလူကဟိုထိုက်တဲ့နေရာမှာတော့နည်းနည်း ပုံတော့ထဲပါနေတဲ့ခါတော့မကြပါ။တေဆုံးသူဟာအသက်၂၆နှစ်အရွယ်ကိုအလုံးဖြစ်ပြီးဆေးရုံအတွားလမ်းခုလက်မှာပဲတေဆုံးသွားတာပါ။၁၃နှစ်အရွယ်ရှစ်တန်းကျောင်းသားကိုဇော်နိုင်နဲ့၂၆နှစ်အရွယ်ကလေးနှစ်ယောက်ရဲ့မိခင်ဒေါ်ဝင်းဖြူတို့ရဲ့ခါနဲ့ခြေထောက်တွေမှာထိခိုက်ဒဏ်ရာရသွားပါတယ်။ကလဒံမြေကျောင်းအတိုင်းသွားတဲ့ဆက်လူတွေပြစ်ခတ်ခံရတဲ့အတွက်ဒဏ်ရာရသူနှစ်ဦ
Rizang, the Yaw Winzing Kaha, Bolong Jomani Yago, Trapti, Dwajalelo, Yadariga, Jojabare. We all yarn the mind Jokan Aguaga, ain't say don't say again, she did Legang Yamale. Yahan Yinri, a Bogani, Dickamuja, ain't the two Milana, Miarelo, Dida Canriga, Jobare. Any Legang Yama, Lure Yalong Jok, Trapti, Nijaya Rajang, a taste they go, Matia Wulu, Long Jong Ya Mima Polure, Nemi, Dida Can to Uga, Jobare. ยวนานี่ยอหลั่นไปได้ชิมมามีถั่วดาละเวเมียยวอบอกก็นี่ซีวีติดาติโหตนเราอยู่อ่ะเนี่ยเหมี่ยวไปโหเลบีไปได้ชิมมาติโหอยู่อ่ะต่อมาไอ้มาติโหอ่ะนายอยู่ป้าวเนี่ยเราไปจ๋าเลยโหชาวเราอยู่คุยแล้วสุดแล้วหมองนาเนี่ยติโหเปลี่ยนตัวเลยก็อย่ารอเนี่ยเมียงก็รอกูอกงลุลุหลอกล่อหลุเปล่าไปไอ้เนี่ยซิมิเป็นสุดแล้วตนเราเลยนินิก็ก็ตั้วจิโลเมียกูหลูฤาก็ซาจิตฤาก็ติโหก็ทะเวติ่งจองเมียเลยกูไอ้อยู่มาหลูก
ရခိုင်တတော်အေနဲ့တမရော်တို့ကြတိုက်ပွဲတွေပြင်းထန်နေပါတယ်ဒီနေ့မနက်ပိုင်းနေ့လယ်ပိုင်းညနေပိုင်းတွေမှာလည်းတမရော်ဘက်ကကြက်တိုက်လေရဟန်းရင်တွေကိုတုံးပြီးမိဝရွာရဲ့အရှိအနောက်တောင်တန်းတွေကိုလက်နက်ကြီးလက်နက်ငယ်တွေနဲ့လာရောက်ပစ်ခတ်နေတယ်လို့ဒေသခံမျက်မြင်တွေကပြောပါတယ် အေးဖွင့်ကကြေးရွာတွေကိုအခြေခံပြီးတိုက်ခိုက်နေတယ်လို့တမရော်ဘက်ကဆွဆွဲထားပေမဲ့အေးရဲ့ပြောခွင့်ရခိုင်သူခါကတော့ညင်းဆိုပါတယ်ကျွန်တော်တို့ဘက်ကတော့ရွာကိုအခြေကုန်းယူပြီးတော့ဒါတိုက်ခိုက်တာလုံးဝမရှိဘူးဟိုတကယ်ရွာကိုအခြေကုန်းယူပြီးတော့ဒီတိုက်ခိုက်နေတာနောက်ပြီးလို့ရှိရင်ဒီရွာသားတွေကိုမတရားဖမ်းဆီးပြီးတော့လူသားတိုင်းကလုပြီးတော့မှဟိုစစ်တိုက်နေတာကဒါမြန်မာစစ်တပ်ဘက်
ဒီပြီးတော့မှရွာကိုရောက်လို့ရှိရင်ဒီဖုန်ကြီးကျောင်းတွေစာတင်ကျောင်းတွေကိုနေရာယူရွာသားတွေကိုအကုန်ဖမ်းဆီးသူတို့အဲ့ဒီအနာမှာထားထားအဲ့ဒါမျိုးတွေတောက်လျှောက်လုပ်နေတာရှိတယ်။ မင်းကလေချောင်းတုံးတိုက်ခိုက်မှုတွေလုပ်ခဲ့တယ်ဆိုတာမှန်တယ်လို့တမတော်သတင်းမှပြန်ကြားရေးအဖွဲ့ကဘုံမှုချုပ်စွန်မင်းထွန်းကRFA ကိုအတည်ပြုပါတယ်။ကျွန်တော်မိဝတ်တက်မှာတော့အတည်မှုဖြစ်တာရှိတယ်။မင်းကတော့6နာရီလောက်မှာတော့မိဝတ်တက်မှာတော့ကျွန်တော်ဖြစ်ခဲ့တာရှိပါတယ်။ရှိမှာပါဗျာ။ကျွန်တော်ပြောပြပါဒီအင်္ဂမှုနေနေစစ်စစ်မှာလိုရရင်လိုတဲ့ဟာတော့ပုံမှာရှိပါ။ဟိုဟာနဲ့
ဒီနေ့ကတော့ရခိုင်ပြည်နယ်ကိုတိုက်ပွဲတွေပြင်းထန်လာခဲ့တဲ့ရခိုင်မြောက်ပိုင်းမှာမက်စလာနှစ်ရက်နေထိကျေးရွာပေါင်း80ရွာကနေအိမ်ပေါင်း180ဝန်းကျင်ခန့်ဟာလက်နက်ကြီးဒါမှမဟုတ်ရည်ရွယ်ချက်တစ်ခုခုနဲ့မီးရှို့ဖျက်ဆီးခံခဲ့ရတယ်လို့ရခိုင်တိုင်းသားမျိုးနွယ်များအစီယုံ IC ကပြောဆိုထားပါတယ်အချိန်တစ်နှစ်ကျော်ကာလအတွင်းမှာအရက်သား300ကျော်နဲ့ထိခိုက်ဒဏ်ရာရရှိသူ300ကျော်အထိရှိတယ်လို့ဆိုပါတယ် RFA ရရှိခဲ့တဲ့အချက်လက်တွေအရပြီးခဲ့တဲ့ဖေဖော်ဝါရီလ26ရက်ကနေမနေ့ကမက်စလာ၄ရက်နေ့အထိအချိန်8ရက်တာကာလအတွင်းတည်ဆုံးတဲ့အရက်သား15ဦးနဲ့ဒဏ်ရာရသူ30နီးပါးရှိနေပါတယ်ရှင်